တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရ1382ခုကဆုံလပြည့်ကျော်၄ရက်ခရစ်နှစ်2019ခုနှစ်5လပိုင်း22ရက်နေ့ညကျေးဇူးတော်ရှင်အက္ခမပန္နိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းပြင်ဦးလွင်ခရိုင်မိုးကုတ်မြို့နယ်မိုးကုံမြို့အနောက်ပိုင်းပန်းမလေပြင်ကျောင်းတိုက်တော်ကြီးအတွင်းဓမ္မပူဇနီယနေရာဌာန၌မိုးကုံမြို့နယ်ဂောဇကံတွင်သရရင်သုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိန်ပန်းစင်လျက်ပန်းမလေပြင်ကျောင်းတိုင်ဆရာတော်ဘုရားကြီးနှင့်တကားမြို့မိမြို့ဖလူကြီးမင်းများအားအမှုထား၍စင်ရင်ကျင်းပပြုလုပ်အပ်သောကဆုံလပြိဗုဒ္ဓနေ့အထိမ့်အမဗုဒ္ဓဓမ္မသံဃယရဏတော်မြတ်သုံးပါပူဇော်ပွဲအထိမ့်အမဆယ်နှစ်မြောက်ဓမ္မပူဇနီယအခါကာလတတ္တိယညဓမ္မဒါနကုသိုလ်ရှင်များအဖြစ်ဘုဂုံမြို့အနောက်ပိုင်းဩဝါဒစရိယဆရာတော်ကြီးများနှင့်ညမီယဖလူကြီးမင်းများအားဥထိပ်ပန်ဆင်လျက်ပရဟိတအသင်းအဖွဲ့များမှဗုဒ္ဓပူဇော်ပွဲဗုဒ္ဓနေ့ကျင်းပရေးကော်မတီဥဆောင်လျက်မုကုံမြို့ဇေသိရနေ့ဥဝင်းမြင့်ဝင်းမြင့်ရွှေပရိဒေါ်သူဇာမြင့်တမောင်အောင်ထက်ဦးမောင်ညီထက်ဦးမောင်ထက်မြတ်အောင်မိသားစုအောင်မြေဒုက္ခရနေ့ဥထုံးပိုင်ဒေါ်ခင်အေးရှင်သေရေရက်နေဦးမင်းကိုမင်းမင်းမမြင့်မြင့်ထေးမိသားစုဗမ္မရွာသေးရက်ဖွားစောလိုင်သားဦးဆိုင်လာဘောဒေါခင်စန်းတင့်မိသားစုဒေါ်နန်းရွှေအောင်နဒီလိုင်းစတိုးမိသားစုတို့နှင့်ယနေ့ညကြွရောက်လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောကဆုံလပြည့်ဗုဒ္ဓနေ့ဆယ်နှစ်မြောက်ဓမ္မပူဇနီယအခါကာလတတ္တယညဓမ္မအောင်ပွဲအခါကာလ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစီနားတဲ့အတိုင်းလည်းသိကြပါစီသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကုတ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုသယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနေယအပေါင်းတို့အားသစ္စာရေအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသော
Mahāgaru nāroshin Bhaudhan Yāsvābhyāshin Guramyāji yī Gondā jīzūdā Yāsvābhyāshin Guramyāji Kāngzvā hojā saumārā mūgē yī Saumārā mūdī adai Lainā jinsāngdā bhūgū abhāndu ā Jinsāngdūrū aliyāu Akāmalīndā Ajūjīzū atūrūgū bīzī dātā Dhamman Tiyaram Yadu Yi Gong Da Jizu Da Miaswabhya Shinguro Miaji Yi Asong Amma Dhamma Dhitana Dodo A Yani Nipao Natao Ngaya Chauset Dungu Nid Dain Dain Adonshi Dita Khaimye Ao Asin Aset Ting Ting Sao Shao Do Mula Ja Gong Da Tangam Tangaro Mia Apao No Yi Gong Da Jizu Da Nid Gwa Uzin a, idisa liba miyadiya rodo gu, kurai le na jati si nai au, yogi ebao duro gaundu a le, yaku gedu tapan bian le hobyo nyon jya bia ta nai au, nipi lam bia tontin souma piro muge jya do, pavadaba du, kwello andisa yautwa ke jya bjipshe do, muidapha gen jesu shenji ne, muidami gen jesu shenji do yi gong jesu, Siyadakhimshidomudho Jezurashin Ega Mahapandita Mogo Siyarophyaji I Tila Gong Tamari Gong Penya Gong Do A Puzo Do Aapshin Lagao Jezu Sato Aapshin Lagao Uzin I Miamau Do Yanitya Na Jwayao Laja Do Tantara I Swido Myuro Apao Do A Jezu Sato Anine Hoja Dwame Dhamma Ditana Ya Dhamma Bhūsaniya, Dhamma Dhāna Gaumu, Nibhānsu Nalu Thādu Khosidho. Okay, Alamdhu Dhakaramadhi. Diyā hua diyā na diyā alu dhamma sāgī. Diyā bhaṃsīṃ phidhomu dhamya swabhyā shinkuromya jīā pūsā gadodho āpṣīṃ. Uzinga Genga Walu Tesu Maka Pueno Mudwa Geja Bipshita Miaswa Phaya Shendain Phaya Shendain Hoja Soma Romu Akheto Owa Da Pati Mok Ditana Do Pshin Puzo Vame Durgarama Alo Leo Chibito Ngaru Di Phaya Shendain Ye Soma Owa Da Gatago Dini Ngaru Nane Sasa Jana Puzo Kwen Ya bhi lu dhalu nalong tuen bhi ro na yu puzo jaya ao. Namo tata bhagavato arahato tamma tambu tata taba bhapata akaranam kutalata upadambada. Tāsaita pariyo dhapanam idam buddhāna tādhanam Khandi paramam dhapo tideikha Naibhānam paramam varandi buddhā Nāhi pabhazido parupa gādi Nā tamano hoti vihe thayanto Anupa vado, anupa gado, pati maukhi sa tamvaro. Madinyuta sa bada tamim, pantin sa dayanatanam. Adi saiti sa ayoga, idam buddha na tadanam. Ovada pati maukhi ekhataro. Yisa Buddha Adidasa Yisa Buddha Anagada Visobhana Sa Yi Buddha Tabi Vondami De Aham Tababhata Alonzo Akutogo Yam Akaranam Achim Apyuchin Jindilagao Kutalata kudogo ya upadambada achimpisum se chinti lagao. Yanta seita pariyo dhapanam achimimi seiko
Pyu sin se jin di lagao. Ati si yi. Ita yi aso ma bhaundu di. Bhauta nam puendo mu bhi ja gong do. Shindo bhauta miya swa paya shindo yi. Tata nam chi zwa do aso ama do di. Tite ka. Tikhanjin hu su ato, khanti, khanti, tikhanjin, khanti di, paramam yato, tapo, achyendi, neivanam, kiletama, nyeyejin neivango, paramam yai huye, bodham yaswabhaya shindo di, varandi horomu jago yi. Parubha gadi, turabha atako tapshali shidhadudhi, papasi do yaham yidhi, vam yato achengo chintahundhadudhi, na hi hoti sense mapshe, param turabha go vihe thayanto ko sik pimpan au, nyimpan naisali shidhadudhi, Tamano Bhauta I Dabhita Tavakam Yidhi Va Sinalo Nye E Chanda Dudhi Na Ho Di Mapshe Anupa Vado Maso Swe Makeye Jindhi Lagao Anupa Gado Manyinze Manese Chindhi Lagao Padi Maukhe Achimu Pshedho Kaya wazi mano Tung li do tila do nai Tawaro sa kong zwa saun zi jindhi lagao Pada tamme swan bho zin i Matin yuta sa Atain shi go ti di i apshiddi lagao Pantin sa dayana tanam Sinyaya apshiddo niya chao nai ni jindhi lagao Adi Saiti, Saiku Asu Yajendi Hudo, Adi Saita Thikabada Nai, Ayoga Sa Longla Pyujendi Lagao, Adi Shii, Ita I Asu Ma Bhaundu Di, Bhauta Nam Puendo Mu Bhija Gondo, Shindo Bhauta Mya Swapaya Shindo I, Tata Nam, Jizwado aso amado di Ovada padi maukhe I ovada padi mauk Ditana tonga thado dogo Ekhata ro Tavinyuta shwinyando myapshe Hoja so mado mu agondo Adita Ginga walu tezu maka Pwendo mu pi pshito mu jya gongto. Yibhauta sa achimya swabhaya shindu di lagao. Anagata naung pwendo mu ladam pshito mu jya gongto. Yibhauta sa achim ashimite ya asashi gongto mya swabhaya shindu di lagao. Piso bana, Pwendo mu ze, Pshito mu ja gongto, Yibhauta sa, Achin achin godama, Myaswabhaya shindu di lagao, Tanti, Tinsha pongdi, Shito mu ja babi gong i, Aham, Yonan apshya ngakhandago, Tunga mekho paya dabido di, Tābhī kātī ātāṁ ālāṁ zāṁ gāṁ tā Tībhūtī āvādā pātī māu tītānā rādhūgū Hācā sōmā rāmu āgāṁ tā Pwendāmu pī, Pwendāmu lādā Pwendāmu zētū mīyāsvāpāyā shīngkūrā mīyācītūgū Vandāmi Kaya wazi mano chi leye Tung li dwa da banama pshin
Nincha yujo lesong mo yui Shikho garo ba yi miya swaphaya แกอารมณ์กุโลอมตะเมงคลาบ้องเนี่ยปี้สงเนี่ยอคากาละมาเตยอลุไปหลุจาบ่เตยอรอก็ปูโซจาบ่จั่วลาจาได้โดกโมกุญุเนตุเนตาอารมณ์โกสิทธิ์เนี่ยพะยาเบี้ยงกวาพี่တော့မကောင်းမှုအကုသို့ဒုစရိုက်တွေအားလုံး ကင်းဝေးကြပါစေ။ကောင်းမှုကုသိုလ်သူစရိုက်တရားများအစဉ်တိုးပွားပြီးတော့ကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းပြည့်စုံစွာနဲ့ဒီဘဝဒီခဏမှာမဲ့ညံဖူညံနိဗ္ဗာန်ကိုရယူနိုင်သောပုဂ္ဂိုလ်တို့များဖြစ်ကြပါစေလို့ထပ်မံပြီးတော့မေတ္တာပို့ပေးပါတယ်နော်။ကဲတို့တရားဓမ္မတွေရှေးဥစွာတရားမဟုတ်ခင်ဥစဉ်နည်းနည်းစကားပြောခွင့်ပြုပါ အခုဦးဇင်းတို့ဒီကဆုံလမ်းပြီဗုဒ္ဓနေ့ပူဇော်ပွဲကြီးကိုကျင့်ပါလာတာဘယ်နှစ်နှစ်ရှိသွားပြီလဲသာဓုသာဓုသာဓုဗုဒ္ဓနေ့ဟာဦးဇင်းတို့တော်တော်ကောင်းတို့တွေတကယ်တော့ဗုဒ္ဓဘာသာကိုကိုးကွယ်ယုံကြည်ကြတဲ့ပုဂ္ဂိုလ်တိုင်းနံပါတ်၁မမိတ်အပ်တဲ့နေ့တနေ့ နံပါတ်၄အလေးအမြတ်ပြုတ်အပ်တဲ့နေ့တနေ့နံပါတ်၃တန်ဖိုးထအပ်တဲ့နေ့တနေ့နော်ဒီလိုမမေ့အပ်တဲ့နေ့ဆိုတာကလောကမှာကိုယ်အတွက်ထင်ရှားတဲ့အမှတ်ရပွဲရာဂျေဇူးများတဲ့ပုဂ္ဂိုလ်တွေ ဒါမမေ့တဲ့မမေ့တိုက်တဲ့အဲထဲမှာမပါဘူးလားပါပါဘူးဟေးအဲ့တော့ဦးဇင်းတို့တော်တော်ကောင်းတို့အတွက်အမှန်တကယ်လောကမှာဂျေဇူးအများဆုံးပုဂ္ဂိုလ်ဟာဘယ်သူလဲလို့မေးရင်ဘယ်သူဖြစ်မလဲမြတ်စွာဘုရားထက်ဦးဇင်းတို့တော်တော်ကောင်းတို့အပေါ်မှာဂျေဇူးများသူမရှိပါဘူးနော်အဲ့ဒီမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဒီနေ့ဗုဒ္ဓနေ့လို့ ခေါ်တော်သမုတ်ရခြင်းကဦးဇင်းတို့ကိုးကွယ်တဲ့ဂေါတမမြတ်စွာဘုရားအလောင်းတော်ကြီးဖွားမြင်တော်မူတဲ့နေ့တဏီအဖြစ်ဒုဂေါတမဗုဒ္ဓမမဟုတ်ဘူးလောကမှာပွင့်သွားတဲ့ဘုရားတွေဂင်္ဂါဝါလူသဲသူမကဘုရားအလုံးဟာဒီကဆုံလာပြည့်နေ့မှာပဲဖွားနောက်တစ်ခါဘုရားဖြစ်တော်မူတဲ့နေ့နော် သုံးလောကကိုဥဆောင်ပြီးတော့လောကအကျိုးကိုအမှန်တကယ်စွန့်စွန့်တမန်ရွတ်ဆောင်နိုင်ဖို့ခွန်အားတွေအပြည့်အဝနဲ့ပြည့်စုံကုန်လုံအောင်မြင်တော်မူတဲ့သဗ္ဗညုတဉာဏ်တော်ကြီးကိုရတော်မူတဲ့နေ့ဒီနေ့သေဆုံးလာပြီနေ့နော်အဲ့ဒါလဲဘုရားရှင်တိုင်းဘုရားရှင်တိုင်းအဲ့ဒီနေ့မှာပဲသဗ္ဗညုတဉာဏ်ကိုရတယ်သိပြီးတော့ ထင်ရှားပြီးတော့အမတန်မှဂျေဇူးများတဲ့နေ့ဘယ်လိုမှမမေ့သင့်တဲ့နေ့တစ်နေ့နောက်တစ်ခါဘုရားရှင်တိုင်းဘုရားရှင်တိုင်းခန္ဓာချုပ်ငြိမ်းရုပ်သိမ်းပြီးတော့တန်တရာစသိမ်းပြီးတော့ပရိနိဗ္ဗာန်စံတော်မူတဲ့ဘုရားရှင်ဤဖြစ်တော်စင်မှာအလုံးစုံအပြည့်အဝအောင်မြင်တော်မူတဲ့နေ့ပရိနိဗ္ဗာန်စံတော်နေ့ဟောဒါလဲကဆုံလာပြီနေ့ပဲ နောက်တစ်ခါဘုရားဖြစ်ဖို့ဗျာဒိတ်ခံနေเนาะဘုရားဖြစ်ဖို့တေချာပေါက်အာမခံလက်မှတ်ရတဲ့နေ့ဗျာဒိတ်တော်ခံယူတဲ့နေ့ဟာလေဒီကဆုံလာပြီနေ့ပဲနောက်တစ်ခါထူးထူးခြားခြားလေးတစ်ခုမှတ်ထားအောင်ဦးဇင်းတို့အခုလို့ဦးဇင်းတို့ဘုရားတိုင်းဘုရားတိုင်းဟာကဆုံလာပြီနေ့မှာမွေးတယ်ကဆုံလာပြီနေ့မှာဘုရားဖြစ်တယ်ကဆုံလာပြီနေ့ပရိနိဗ္ဗာန်စံကြတယ်
Kasong labji ni ma be biadik do khan yu ba re lu. Toro gaun lo uzen do duri alon ti kwen ya ong. Maha bodhwen do ji sure. Na chay shi su do paya shen dang paya shen dang yi. Bodhwen ni gu sa den ho cha gira le di kasong labji ni me. No? Dali matha. Ero uzen do do bodha adwe amatiya ni di. Aloha. Di ni ma ba song. Hobi no? Tapi ye, uzen do ga. Uzen do dwe. Jezu amya zong, tambo si zong, lemya piutai zong, poko ji ye. Di ni go. Me de ma me de. Nang bero ma ma me ba ne. Di te tu ra piyo ome. Do mo go myo du myo dhari dwe. Atu ma me de ne ni. No? Papi lo le, uzen do. Longe do seneka, dorogong do mogo miyo ye achi ni ne, akku, dula. Paloma dula. Soyo lala, dute lala. Siwa ye li di, nene asembi lale. Hoka la, da aloma ti gula. Pera alulu pye lala la. Hoku. Maho hu ya. Uzenga mei dwa ma te su yi ni. Uzenga na taong li gu ni. No? Uzenga ta nghe jeni ka pen lu. Moko miu gu chua la re ka. Uzenga ta nai ngan lu lebi ta ta na piu ni re. Chien piya moko. Ko muya mi cha. Ma chua u la re la mi. Ha ngā po nyi. Letiya ho nire dhamma katika ngā paduwa penlu lāma lēdhu. No? Miru mōgō ka ngā yīlu dhalu diyao mshīvū. No? Edo ma, paduwa mpapen, dhamīdo bēmē pēyāre. Ako mōgō mīyō kasonglāmi jini, nai, dhaimāt, no? Kūtō pīyūjāre, tange jini. Duroa penlāro. Mōgō mīyō ko yautō. Chau ka. Tiada nabi dalam menyesuari. Udahnya tiada buat tamain di sana. Tiada nabi dalam anezum yugu biawa suyen le mogo biawa. No? Eh dia mah tu ia zakah biawa. Udahnya tercari juga jenah biawa mogo nainsin sehari biawa. Dema puja anezum yugu biawa suyen le mogo biawa. No? Ero detail. Pusura biola umme. Alikaru piumu. Anezo umyo gubyo vasoyen le. Gubyo vay. Dara uzeya logaran diyago tichi vidamo lo taim samu. Ku uzeyo diyago twade ka ho patama uzo nego sa twade. Uzeya tinga wabiro lingan ne la. Se ne lao tiya. Diyan sakhan ni jive sato ne dain dain. Kamatam pebi ne ra. Pe ne ka pen lo ma uzeyo malai. E nao bai na tao kong tanga yi kem shi bhi nao bai nao ne le ma pshin me so lero. Pagan ya ube go sa twat de. Ni gen chong tong akku lo pu lao ni re ka song la ji ma ba me. Amata ni chit chit tao pu ni re ma te ma. Yua sen lai yua sen lai la ma. Turu yua ma ho ma bu nyau u ma ho ma. Uze ya le nyau u toa jen na pa miyama na inga ya ta ta na ro go. Sa tin piang pua ge de ni ya. Si arahan ya jizu sa pi do. Nyang ungu, uzenya khochen ni dia, pagan nyang ungu. Ano sa dwaro, yuazen alai twa-twa bi juja ra. Sien piyaya tiyaro gu natara, amas sien belau yau bi piya. Tisa ne tasa chaukse, begui yau dwa bi, nasa libya si begui yau bi, twa-twa bi aya wanda shau bi juju ja ra. Pagan nyang ungu. Natara ito. Eriya ni tena ngalun lero, ho tena nda yi beisura, takahama miyau pupu chi. Oh, biabu ne ma bay miamura, tidak mau. Adik ya boleh doa jaro. Mana doa doa niya doa doa. Dawaya ni bego kuro. Lutat dah awal lo niya adik ya boleh bi kulai makuasa kura. Dawaya ni sangat cuit kerja ini. Tuh itu mian yuarai ngah walau dah bi sauni. Oh arali piba oh, semua lipiba oh. You are long jo sauna. Danya long diya ho doara. Bay mene mole ma yau.
ดีมาเจ้าอยู่ล่ะเราเดียวมาไม่ได้เลยเนาะเอ๊ะดูกว่าช้าเก็บไปเลยแต่ไม่อุ้งเองอ่ะด่ากูตัวเราเขาโน้ปมากระดูน้ำยันลงเนี่ยนะจีเก็บไปเลยโอ้ตัวรู้ดีไม่พี่เลยจ้าวชุดเดนี่จ้าเลยโมกุมอยู่ฮะตราเดียเนรมิวมโหผู้งามวยพ่อจีบิงเกเรมิวตาดนาบอมาเป็นเล่าตามบูชาละงาตีเลย กูตัวรู้โลกกูไม่รู้ไหนมึงอาทิตย์เลยไอ้รอเป็นลูกแก่ยามเลยลูกดูสิโน้ตเส้นสายเก็บอะไรนิลันช่างเก็บอะไรบูรายะตาเราปีบีเนาะทีมีโอ้กูดูที่ยารีเนี่ยสัตย์เต็มปีเดียวพิวทองยูมายามเอสุปีเดียวเส้นเส้นกูดูพี่ยี่กูอุซาปีบีเดียวเด็กเกิดจำบูชาเดนเนี่ยดีเนี่ยมั้ยเมื่อมานั่งมาเบี้ยมามาเล่าผู้ใดเนี่ย ก็ส่งลาบีบูดานีปูโซเวจิโกอันนี้ตาลาบีว่าเรื่องปูชาปูโซเวปูชาโกตีตันปูชากงโดนเนี่ยปูโซนัยยี่เสนอจะจัดลันยองปีเก็บอะไรอะคุเสนอเปียมาที่ลงงานเสียนี่ฮะมีอายุโตเต็มแล้วเราโมกุตชูสูยุตัวเรื่องเส้นตีเลยแต่เมื่อเลือดเดือดลูกาลูเนซูพี่นี่เรื่องด้วยเส้นมีสิ่งไม่บีอัตตาลีจีนี่เลยนะมีอุดมโยธาเรื่องเส้นทูดีนี่ตรีปีจีนะ เนาะไอ้เนาะพวกเราปูซาเวจีเลิกดิเนาะดราม่าปูซาเวจีเอพี่เดี๋ยวอัลลูเรปิลูโบไปยิ่งประธานนี่ยุบฟ้าปูซาโบมีลงจุเนาะเสียเนาะมาเข้าใจเนี่ยโมกุกับโมกุเนาะกุเนาะไปมีจับยี่มีลูตัวอะไรโมกุมโหดเอาโมกุพยายามไปแบบเสียเนาะพยายามตีช่วยเนี่ยอะไรไหมไอ้เนาะโมกุสุดาที่เนรุงกุโมกุลูกขอระ แต่เนรุงแต่เนรุงโมกุโมกุเจ้าทวดแต่เนอาลุงโมกุลูกขอระเสียโมกุนาโมกุมาลุกมาเนี่ยใช่เปล่าไอ้เนาะแต่ตาเนี่ยพี่เอาจูซาจันเนปาป้าเอาสูบีดอดีมากูปลายเดียจูซองก็ไม่รู้เสียไปป้าเวียดอกเข็มผมยังดูซาชิดีพี่ปลายเดียจูซองพ่อจีดีดีนักเนาะดูปารมีพ่อเมียปารมีพ่อจีดีดีนับไปอ่ะพ่อสุปองบุตรอุตส่าห์จูซาใครเนี่ย ยูซาร์ธรรมะปูโซเวตังกาปูโซเวพยาเวรีเนี่ยมาจูบูพยาเวรีลูกมาออนไลน์เนี่ยแต่ยังไม่รู้กูบูดาธรรมะตังกาปูโซเวลูกที่ชาติตระยันนามยาตุมาปูโซเวลูกพ่อบอกเลยมันทับหูนะบูดาก็บูดากงโดนเนี่ยยี่เด็กเอ๋อไอ้เนี่ยมาอุ้งอุ้งเส้นอย่างกูมาลูกปีนี่เลยพ่อเป็นฮอสซัมจาริกันสุรยุบป้ารอดีมิวเนี่ยเร็วเล็บปีปูโซเลยไอ้ละลูกข้านามูยี่เอเจนรวยตัวกูมูดีบูดาเนี่ยปูโซเวอุ้งเส้นกงจ้าสิกงทุบปีละ โมกุมิโอยังกูได้เหรอดิเนี่ยโมกุมเนี่ยยังกูเนี่ยจบตั้งแต่ท่านจอลกูเนี่ยฉันถามลุงมาหูบูนั่นนี่สิอาบัวรุงอะไรจบแล้วกูว่าอะไรอารมณ์ที่พิจารณาจ้าวไปแล้วมาเบียร์เราเนาะแต่ที่เกี่ยนอ่ะดิมิโอจีบว่าสิเวมุ่งด้วยแต่เกี่ยนเกี่ยนในเนี่ยหลังจากว่ากูดูหลังจากว่ารวยไปที่ชามสิวอันนี้ด้วยธรรมะปูโซเวจิโกทุรุเลเลปูโซโรกูที่ก้ามิโอเนี่ยตั้งก้านายก้าเสียรอยดีไว้วงบีดอปิญญาสิเสียรอยดีจูบามุเนี่ยโมกุมิโ
กรรมฐานใจบ้องส่งสู่เวปีแล้วเตียชุ่มมาปวามยาเจียนเพียบปูโซเรตมะปูโซบ่ยี่ฮะถ้าอธิงกะยะตะไม้เต็นตัวรอมานองมาตั้นเต็นไหนอ๋อเสร็จแล้วไปจูซาจาบ่เว้นรู้เลยเออทีโบราปูโซบ่ยี่ฮะเลยตัวเราก็นึกซะกันแล้วญาติมาพี่มาเซเนปี้สุดาถ้าญาติมาพี่เนี่ยตะไม้มามาตั้นเต็นนี่เออคุณนี่พี่รอเนี่ยနိုင်ငံတော်ปูโซบ่ยี่เพียบเอาลุบผู้อุเซนโลตองสู่เรลือตองสู่เรอุเซนโลก็เลยดีอสีเซนโกตะยุยๆตั้วเนี่ยเออ อุ้ยคนอาชีพเดียกันส่วนอาชีพเดียกันส่วนอาชีพเดียกสิ่งส่วนอาชีพเดียกเนาะจูซาบีดอสองยันนี่ตัวดูดการมาดีกันเลยมันไม่มีอยู่เสร็จแล้วบีดอการู้ดูเหรอที่ลูกก็อลงการู้ด้วยจีซูมีอะไรการู้ด้วยอลงตันบุษีเดอลูกพี่เนาะกู้ดูเลยยาร์เดวันเลยว่าบาร์เรสูเดแต่แกเชิงกี้ปูโซเบจีสูราโอมันไม่สิ่งมาอู ตังกาปูโซบวยอภิเลยอุเซนโนမြို့နယ်ตังกาတကယ်ဖြစ်ချင်တာကอุเซนโนအခုဖတ်လိုက်တဲ့အခါตังกาတရားကျော်ပေါ့เนาะအားလုံးပေါ့အားလုံးပေါင်းဆိုရင်စာပြေตังกาတွေနဲ့ဆိုရင်200ကျော်ပေါ့တို့ဒီလိုတကယ်တော့ตังกาကိုอุเซนโนမန္တလေးနေ့ရှိရာတုန်းကလုတ်တယ်လို့အလူပွဲကြီးလုတ်ပလိုက်ချင်တာอุเซนကလည်းအင်အားနည်းနည်းနည်းနေတော့မလုတ်နိုင်ဘူးတကယ်တော့မြို့နယ်ตังกาကိုตังกาปูโซบวยကြီးလုတ်ပလိုက်ဒီလိုတရားဆွမ
no, di ni ha, atu mami dembu surau. Kau bayi yang lain kau rai ti biro, udah mengla piolo luar rasura mampis si bini, no, udah mengla kau lisa lu dangaru lu layar rasura mampis mampis si bini. Kau bayi ti, kau bayi yang, kau bayi pinjane, kau rai mami ada kau, nale ang cuza jawab lu uzinga. Alih ni dari pita itu lo pare, no? Now alih ni apa juga me, pare? Kau mewin ni, payah mewin ni, payah bobi alih ni apa juga ni? Dah boleh ya, kami ada curi curi, no? Tu boleh bahasa dia, dah luar ni jadi. Kau mewin ni lor, ni time mami beliyo alih tapi jo habi bade lo ni de, boleh mewin ni jadi. Pujuan kau mana, mesti, elo alu, no? Alih ni apa juga me? Sebab usen lo nyamal lumiu di tongsan si barai, kau ya kau deh dah, kau payah buat caya, kau deh dah, kau pian pian biro, kau tu pujian hari, alih tam siula. Eh, yau ya ya kan ni, kau la biro lo lo jadi luri, jo nega ni lara, oh, tercium yau ya ni lara, so kau yau payah buat caya, di mana bahalo si si biro biro piannya lah. No, ada lupa, di mana le, di kesong la biro ni kau, tegak alih mian tam biro, no. Tercah do alauk di, tanya demi siwa ini malu ya ubi apa, mabio apa, tenen lom lom ni dah. Di bawah ni ye hado pihye, haru tu di bawah puzo buaygu asai biro, no? Bawah ni bawah puzo buaygu le atu pihye, dama puzo buaygu le atu pihye. Mianda le mianda le mianda kudur ini haru di ni di buero ma puzo melu sikte ma ne biro, segero tu bawah badam jema lumiuri lan loe ni dah, amya jiwe. No, degula terjem buaya jaro, yesi eching pi biro, no, tabie maya bie siwa bie piolai jara, eching ni agung kanai ni, di bawah ni jaro, tiyan ni eching pi buku mau pin, bau suro kudo ya mamulu, kopi buaya dewo doa me elu jaro. Lulu cuci lulu tu biar, yang ni adalah baik baik. Tahu apa lah? Siapa siapa lah? Ada berdua balau ni dah ut, atau thalai. Aku ngaruh lulu ame lulu, tapi utah biro, alimya piu biro, lulu tu malu tu. Mami jawab ni, seni kan ni, hobe, suaya tu, gaya tu, kiri ni, time biro, tasya mizah, senla kauni ko, mukum juga, kainga imama say tu jawab lu. Nyuteh tu neda alungu, uzeng ambil daya kan, daya domare, no? Ero alimya thaba, no? Tambu thaba, degi tambu si de alupa, kekaumi, ero kudo tiyanga luebi, turugang lu uzeng lu tu, degi ke tiennai netiya, masihu sura yongji naimbu, uzeng ati netiya dama dapuk nele, turugang lu Yesus satwa oma ba, no? Kekaumi, ero. Uzen itu orang orang rumah, bawa ya labi sugeneng aye, kau bawa ye ayuk amya, akau asu, senye chanda, berdua pandi beli, kau bawa berdua payno, kau bawa ye anaga ka berdua nesain. Tetapi mana, no? Kalau bukan bahasa ini, dah tuh ibu ini yang melomu bu. Kami haru payah ke mana? Tiah ke mana? Tangga ke mana? Berdua ke? Biasa payah juga lah. Ada hi, ada no, na to, piang piang. Tetapi mana, no? Hobi, kuku kuku aku. Tiada kuku-kuku sura kori, sosawa uzen jore, yunan napya ngakana, nikana ngawa yunan napaiu aku kainala, tapi baru, pa aku ni, tiri jajari luau, no, kaya. Hello, jalan ni siapa yo? Sosok apa lu mau pilih? No, tu orang tu bawa
တကယ်အကူရမယ်ကိုကိုကိုအကူလို့ပြောတယ်အကူတိုက်တဲ့မွေးဖွားလာကလေးရရင်ပါလာတဲ့အရင်အနည်းဘာတွေလဲလို့မေးရင်ပြန်ပြောနောက်တစ်ခေါက်ဟုတ်ပြီကံလို့ပြောလိုက်တော့ဒုဗုဒ္ဓဘာသာဝင်တွေကတချို့အယူအဆလွဲတာတွေရှိတယ်ကောင်းလဲကံပဲမကောင်းလဲကံပဲဆိုပြီးတော့ဆင်းရဲနေတာလဲကံကြောင့်ချမ်းသာသွားကြတာလဲကံကြောင့်ခင်ဗျားတို့ပြောပြောနေတယ်ကံကအတိတ်ကံပေါ့ဗျာနော်အခုခင်ဗျားတို့အားကိုးရမယ်ကံသည်အဲ့ဒီအတိတ်ကံလားမှန်ပါဗျာဒါပြန်ဘယ်ကံတော့ပစ္စုပန်ကံဘာတွေတော့กายกังวสิกังมโนกังเปลี่ยนเปาะกายกังวสิกังมโนกังอะกูตรองเอาหนูณีไรกั่นตรงมาไม่หลุดหูล่ะถูกป่ะครับหอบอีไอ้กั่นตรงก็บะซักก็เปาะดอมิไอ้วสิกังกูกูเปาะได้สักบะซักเพกูอากุตุผิดอ๋อเปาะลูกยามะยะယုံညံ့တဲ့စကားတွေပြောခြင်းရင်ကောမရပါဘူး။အောက်တန်းစားစကားတွေပြောခြင်းရင်ကောမရပါဘူး။ Okay ကုသိုလ်ဖြစ်အောင်ပြောရင်ကောမရပါဘူး။အထက်တန်းကြကြပြောရင်ကောမရပါဘူး။မြင့်မြတ်တဲ့စကားတွေပြောရင်ကောမရပါဘူး။ဘယ်သူပိုင်လို့ကိုယ်ပဲပိုင်တယ်။စဉ်းစားနော်။တကယ်အသိဉာဏ်ရှိတဲ့ဗုဒ္ဓရှင်တော်မြတ်ဖရာရဲ့တပည့်သားတော်ကဆိုရင်ရုပ်တဲ့စကားယုံညံ့တဲ့စကားရွေးပြောမလားမြင့်မြတ်တဲ့စကားရွေးပြောမလားမြင့်မြတ်တဲ့စကားရွေးပြောမလားမကောင်းသောစကားတွေပြောမလားကောင်းသောစကားတွေပြောမလားကောင်းသောစကားတွေပြောမလားမှတ်သွားမှတ်သွားအခုအမေးဖြစ်အစဉ်ပြေဖို့ပေးနေတာမဟုတ်ဘူးမှတ်သွားကိုကိုကိုဘလို့တီဆောက်မလဲနော်ဒီနေ့လောကကြီးကိုဦးဇင်းတို့ကယ်ဖို့ဆိုဘယ်လိုကယ်ရမလဲဆိုရင်ဒီကောင်းသောကာယကံနေကောင်းသောဝစီကံနေကောင်းသောမနောကံနေခင်ဗျားတို့များများအားထုတ်နေရမယ်အဲ့ဒီအတွက်ဦးဇင်းတို့ကဒါစူးစမ်းပြီးလုပ်ပေးခဲ့တာနော်အဲ့တော့နိရှိယဘွယ်ကြီးကျင်းပပေးတယ်ဒါကတော့ဦးဇင်းတို့အကြောင်းမျိုးမျိုးရှာပြီးတော့တိုးတက်အောင်နော်ကြံရဖန်ရတာသို့တော်နိရှိယဘွယ်ကြီးကြောင့်နော်စီပင်ပြန်ပြောလွင်ရပါတယ်လို့တလွဲစပင်ကောင်းမကောက်လိုက်ပါနဲ့ခင်ဗျားတို့ကျင်းပခဲ့တဲ့ဆယ်နှစ်ပွဲကြီးအလကားဖြစ်သွားပါလိမ့်မယ်။သဘောပါသလား?မှန်ပါဘူး။ဟိုကအထောက်ပံ့အကြောင်းတစ်ခုပါ။အကြောင်းရင်းကဒီမှာရှိနေပါလေ။သဘောပါလား?မှန်ပါဘူး။ဆယ်နှစ်တာမြို့နယ်လုံးကျွတ်တသားတည်းပြုခဲ့တဲ့ကောင်းမှုပေါ်ပေါ်မထင်နဲ့ခင်ဗျားတို့။ဦးစင်ကလှုပ်တိုင်းလှုပ်တိုင်းမှာတမျိုးနယ်လုံးတသားတည်းဖြစ်အောင်ကြိုးစားကြသမှာမပြောဘူးလားတခါကြီး။မခွဲရပါနဲ့ရှင်းနောက်မခွဲနဲ့ဟိုရွာဒီရွာမခွဲနဲ့ဟိုနယ်ဒီနယ်မခွဲနဲ့တသားတည်းလောက်ကြစမ်းအကြောင်းပဲပြောတာမဟုတ်ဘူးပညာရှိတဲ့လူသိပါလိမ့်မယ်အဲ့တော့အခုကံဆိုတာအဲ့ဒါပဲကာယကံဝစီကံမနောကံငါတို့သည်ယရနာမြေမှာနေတဲ့ယရနာထိုက်သူတွေဖြစ်တဲ့အတွက်ယရနာထိုက်တဲ့ဇာတ်ကိုပဲပြောမယ်ခင်ဗျားတို့ကဖျားပန်းညှိုးမှလာကြောက်တာကြောက်မရမှဆိုလို့ချဲမပေါက်မှဆိုလို့ဟင်ဗဇတ်တိညှိုးမှမကြောက်ဘူးစိတ်တိညှိုးမှမကြောက်ဘူးဟင်ကံတိညှိုးမှမကြောက်ဘူးဘာခိုးရမလဲအစင်သိဘာလိန်ရမလဲအစင်သိဟင်တော့ပါလားချင်းရောချင်းနဲ့တလားချင်းပါတယ်အရေးကြီးတယ်အရေးကြီးတယ်နော်ယရနာမြေမှာယရနာထိုက်မှစံလို့ရမှာမထိုက်ရင်နေလို့ကိုမရဘူးတော့သောပါလားအေးအဲ့တော့ကာယကံပြုတ်လဲယရနာထိုက်အောင်ပြုတ်ပါဝစီကံပြုတ်လဲယရနာထိုက်အောင်ပြုတ်ပါမနောကံပြုတ်လဲယရနာထိုက်အောင်ပြုတ်ပါခြေနဲ့ကလာအေးဒါတွေမဆောင်ထင်းရင်တော်ကောင်းတို့ဒီပြည်လေမှုဟာကြာရှည်ခံမှာမဟုတ်ဘူးဒီတဲ့ဒီခိုင်မြဲပြီးဒီတဲ့ပြီးစီပင်ပြန့်ပြောဖို့ဆိုရင်
ရတို့ဒီကံသုံးပါးကိုအထူးဆောင်ရှောက်ဖို့လိုအပ်ပါပြီ။ဂျင်းနပီလာ?ဂျင်းနပီလာ။အဲ့ဒီကံကိုဘာနဲ့ရွေးမလဲ?ဉာဏ်နဲ့ရွေးချယ်စီစစ်ပါ။ကိုပြုတဲ့ကံတိုင်းကိုဉာဏ်နဲ့ရွေးပါ။ရှင်းသလား?ရှင်းပါပြီ။အဲ့တော့ဉာဏ်မရှိတဲ့လူကထင်ရဆိုင်တယ်ထင်ရဆိုင်ရင် तू ကကုသိုလ်နဲ့အကုသိုလ်ဘယ်တည်းများအကုသိုလ်များအကုသိုလ်များလာရင်ကို့အတွက်အာကိုရရှိပါဦးမလားမရှိတော့တကယ်အာကိုတိုက်တဲ့ကိုအာကိုရမယ်ဆိုတော့ကိုကိုအကျိုးပြုမှာကောင်းကျိုးပေးမှာကကုသိုလ်ကံဒီတော့ကုသိုလ်ကံကိုဘာနဲ့ရွေးလုံအဲကံကိုဉာဏ်နဲ့ရှင်ဝရိယနဲ့ပြင်းတယ်ဗါတဲ့ကံကိုဉာဏ်နဲ့ရှင်းဝရိယနဲ့ပြင်းပြန်ပြောကံကိုဉာဏ်နဲ့ရှင်းဝရိယနဲ့ပြင်းဟုတ်ပြီလားလုံလဝရိယဆိုတာမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်เนาะငါတို့အခုလုပ်နေတဲ့ကုသိုလ်ပွဲကြီးဟာစင်ကြယ်တဲ့စင်ကြယ်တဲ့ကုသိုလ်ဖြစ်ရမယ်ဦးဇင်းတို့ရန်ကုန်မြို့မှာဘုရားလက်လက်ပူဇော်ပွဲလုပ်တယ်ဦးဇင်းကိုယ်တိုင်ကြက်မှတ်ပြီးသွားတယ်အဲ့တော့တရားဓမ္မတွေကဗမာလူမျိုးဆိုတာသိတဲ့အတိုင်းပဲဘုရားလက်လာတယ်ဆိုတော့အမလေးပစံလေးတွေကင်ပြီးပြေးလာကြလူခံဗလားလည်းမတွေ့လူမဲ့လူလည်းမတွေ့လိုက်လာတဲ့ယောဂီအားလုံးကိုလည်းဥစဉ်ပရိရွတ်ခိုင်းထားတယ်ပဋ္ဌာန်းရွတ်ခိုင်းထားတယ်ဆိုတော့နောက်ကရွတ်နေကြတယ်ဘသူသွားပြေးပြေးခေါင်းရမ်းအဲ့တော့ဘုန်းကြီးစီရောက်လာရှင်းပြတယ်ဘာလို့မလို့လူမလို့လူခံဖို့လာတာမဟုတ်ဘူးပူဇော်ခံမလို့လာတာလို့ဟိုနောက်မှပါလေဖယားအေးရှေ့ဟာဟောဒီမှာဗျာဒိတ်ခံနေတဲ့ပုံတော့မြတ်စွာဘုရားဗျာဒိတ်ခန္ဓာအာယုံပြုတ်ပြီးလက်အုပ်ချီလိုက်မင်းတို့ကုသိုလ်ရမယ်တမျိုးလုံးကိုကုသိုလ်လိုက်ပေးနေတာတော့ပါလားဟိုးမှာလက်ညိုးလေးထောင်လို့เนาะစကြင်ကြောက်ကိုဦးဇင်းတို့စကြင်တောင်ကနေသေချာမှားပြီးတော့ကားပေါ်ရှေ့ကနေတင်ပြီးသွားတွေ့လားအဲ့ဒါဟိုအဲ့ဒါဖွာတော်မူပုံလေးလက်အုပ်ကလေးချီလိုက်ကုသိုလ်ရမယ်တမျိုးလုံးကိုကုသိုလ်လိုက်ပေးနေတာမျိုးတဲကိုဖျားကြွာလာပြီလို့မှတ်ထားကဆုံလာပြည့်နေတိုင်းတို့မျိုးကိုဖျားကြွားရဲလို့ခမရတို့အာယုံပြုတ်ကြည့်လိုက်စမ်းပါနော်အာလုံးခပ်ပေါ်ပေါ်လုံနေကြလုံးလို့အာမရလုံးလို့နော်အလေးမြတ်တန်ဖိုးထားပြီးတော့ဘလောက်အရေးကြီးတယ်ဆိုတာသိလိုက်ကြစမ်းပါအဲ့တော့မှဝရိယမရှိရင်ခမရတို့ဘယ်အလုံးမှမအောင်လုံလာဝရိယရှိဖို့လိုတယ်အဲ့တော့ကံကိုဘာနဲ့ရှင်းဘာနဲ့ပြင်းအဲ့ဒီတော့ကြည်ခင်ဗျားတို့လူပေါင်းလူလောကမှာဒါတွေလိုအပ်ပါမလားလို့တချို့ထင်ကျင်ထင်လိမ့်မယ်အဲ့ဒီအကြောင်းလေးကိုခိုင်လုံသွားအောင်ဦးဇင်းကပြောပြမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရာဇကြိုပြီမှာသတင်းသုံးဘယ်မှာသတင်းသုံးရာဇကြိုပြီဝေလူဝံကျောင်းတော်မှာမြတ်စွာဘုရားသတင်းသုံးနေတယ်အဲ့ဒီသတင်းသုံးနေတဲ့အချိန်မှာပဲရှင်မဟာကတ္တပကြီးဘယ်သူလဲတော့အဲကသဘာကြီးဆိုတာပိတ်ပလိလွတ်လင်အဲ့ဒါသူကလည်းအမတန်ထူးခြားတဲ့ပုံကိုကြီးပေါ့လေသူသမိုင်းပြောရင်ဒီနေ့တရားပွဲမပြီးမှဆိုလို့ရှင်မကသဘာကြီးလို့ပဲမှတ်ထားရှင်မကသဘာကြီးကဒုသာသနာတော်မှာကျေးဇူးအများဆုံးပုံကိုတွေကတပါအပါဝင်ပဲဘာဖြစ်လို့လဲဆိုတော့ဒီနေ့အထိသာသနာတော်ကြီးနှစ်ပေါင်း2563ခုနှစ်ခရီးပေါ့လေအခုပြီးခဲ့တဲ့ကဆုံလာပြည့်နေ့မှာ2562ခုတင်းတင်းပြည့်ဒါပြီကျော်တရက်နေ့ကစပြီး2563ခရီးကိုခုခရီးနှစ်လာပြီသာသနာအဲ့ဒီခရီးအထိဒီနေ့ဒီသာသနာတည်နေတာဟာရှင်မဟာကသဘကြီးရဲ့ကြီးစုမြတ်စွာဘုရားပြိဋ္ဌိဗံစံသွားပြီးတဲ့နောက်ရှင်မဟာကသဘကြီးကယဟန်တွေကိုစုဝေးပြီးတော့ပထမသံဃာယန္တာတင်ပေးခဲ့ပြီးတော့သာသနာကိုစောင့်ရှောက်ခဲ့လို့ဒီနေ့အထိသာသနာတည်နေတယ်အဲ့ဒီလိုလုံးမယ်ဆိုတာလည်းမြတ်စွာဘုရားကကြိုပြီးသိထားတဲ့အတွက်ကသဘကြီးကယဟန်ဝတ်ဖို့မြတ်စွာဘုရားပွင့်ပြီဆိုတာသိလို့ဘုရားထံကိုလာတဲ့အခါသူတို့လေမယားနှစ်ယောက်လုံးလာတာလာတော့လာတဲ့အချိန်မှာမြတ်စွာဘုရားကလမ်းကကြိုပြီးတော့ရှင်မကသဘကြီးကမြတ်စွာဘုရားကိုယီမန်းပြီးတော့အလွန်ချမ်းသာတဲ့လူကိုဗျသူဘလောက်ချမ်းသာလဲဆိုတော့တိုင်းတာလို့မရအောင်ချမ်းသာတယ်လင်ကောမရအောင်ချမ်းသာတာဒါပေမဲ့နှစ်ယောက်လုံးကကာမဂုဏ်စိတ်တွေမရှိဘူးမြမပြည်ကလာကြတဲ့ပုံကိုယ်တွေမိဘပေးစားလို့ယူထားကြတာဆိုတော့ပန်းကုန်းလိန်ချအိတ်တာမညိုးဘူးဆိုတာသူတို့နော်အဲ့ဒါမှဥစဉ်တို့မဆုံသောလမ်းမှာဟောထားဖို့ရာရှိတယ်ထားလိုက်တော့အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးလာတော့လမ်းမှာမြတ်စွာဘုရားကိုယ်တိုင်ကြိုတယ်အဲ့တော့ယဟန်အဖြစ်နဲ့
သင်္ကန်းသုံးတယ်ကိုသူကိုယ်တိုင်စီမံလာလို့ဆိုတော့အလွန်ချမ်းသာတဲ့ပုဂ္ဂိုလ်စီမံလာတဲ့သင်္ကန်းဆိုတော့နှစ်ထပ်သင်္ကန်းကြီးရလဲကောင်းမှကောင်းအကောင်းဆုံးအစနဲ့ချုပ်လာတဲ့နှစ်ထပ်သင်္ကန်းအပေါ်ယုံသင်္ကန်းဒီနေ့လည်းကောင်းမယ်အကောင်းဆုံးသင်္ကန်းနေနဲ့လာတာမြတ်စွာဘုရားကကြတော့အဲ့ဒီအချိန်မှာရှင်မကတ္တပကိုကြိုတဲ့အချိန်ကတ္တပအလောင်းလျံပေါ့ကတ္တပမဖြစ်သေးဘူးတထေသကယဟန်အဖြစ်ယီမန်းပြီးမြတ်စွာဘုရားကိုယီမန်းပြီး